အားလုံးမင်္ဂလာပါကျွန်တော်တို့ဒီနေ့ကွန်ပျူတာအတွက် VLC version 2ကို install လုပ်ပြပါမယ် right click ထားပြီးတော့ extract AR နဲ့ဖြည့်လိုက်ပါထွက်လာတဲ့ VLC application ကို double click နှိပ်ပါဒီ VLC application ဟာ video ဇာတ်ကားတွေကိုကြည့်တဲ့ version software တစ်ခုဖြစ်ပါတယ်ဒီလိုမျိုးတိုင်ရတော့ပေါက်လေးပေါ်လာလို့ရှိရင် yes ကိုဖြည့်ပေးလိုက်ပါဒီနေရာမှာ English ကိုရွေးပါမယ် OK ကိုနှိပ်ပါမယ် Next ကိုထပ်နှိပ်ပါမယ် Next ကိုထပ်နှိပ်ပါမယ်ဒီကောင်အကုန်လုံးကိုအမှန်ရှင်းဖြစ်ပါစေပြီးရင်တော့ Next ကိုထပ်တော့ပါမယ် Install ကိုလုပ်ပါမယ်Run VLC Media Player ကိုအမှန်ရှင်းဖြုတ်လိုက်ပြီးတော့ကျွန်တော်တို့ Finish ကိုနှိပ်ပါမယ်ဒါဆိုရင်ဒီ VLC ဝင်ရဖိုင်ရှိနေတဲ့အတွက်ဒီ VLC application အပြင်မှာဖြုတ်ထားတဲ့ application ကို delete လုပ်လိုက်ပါမယ်ဒါဆိုရင်ဝင်ရဖိုင်နဲ့ပဲတင်ထားပါမယ်ဒါတော့ Windows 8.1 Windows 8အတွက်ကွန်ပျူတာ basic အခြေခံလေးတွေဖြစ်ပါတယ်ဒါ Windows install လုပ်နည်း part 1 part 2ရှိပါတယ်နောက်ပြီးတော့ကွန်ပျူတာနဲ့ပတ်သက်ပြီးတော့ဒီWindows နဲ့ပတ်သက်ပြီးတော့ကွန်ပျူတာအခြေခံသင်ခန်းစာလေးတွေဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ VLC Media Player icon လေးက desktop ပေါ်မှာရောက်လာပါပြီအားလုံးပဲကျေးဇူးတင်ပါတယ်